နမေကြီးကေပေါ်ယောက်ျားလေးဆိုတော့အဖွဲပြစ်တဲ့ BDS ရဲ့အဖွဲဝင်ဂျန်ကုတ်ကိုစိုးမမကြခင်ကဖြစ်ပွားထားတဲ့ရင်မတော်တဆမှုနဲ့စစ်ဆေးနေလို့ရဲတပ်ဖွဲ့ကနိုဝင်ဘာလ၄ရက်နေ့မှာပြောပါတယ်။ဂျန်ကုတ်မောင်းနေလာတဲ့ကဟာပြီးခဲ့တဲ့စနေနေ့ကစိုးမအငှားရင်တစည်းကိုတိုက်မိခဲ့ပြီးသူရောတပတ်ရင်မောင်းမှအသေးစားဒဏ်ရာတွေရခဲ့တယ်လို့ရဲတွေကဆိုပါတယ်။ဖြစ်စဉ်နဲ့ပတ်သက်လို့ BDS ရဲ့ Agency Beh Entertainment ကပြီးခဲ့တဲ့တစ်ပတ်ကဂျန်ကုတ်မောင်းနေလာတဲ့ကဟာနောက်ကားတစည်းကိုတိုက်ခဲ့ကြောင်းဂျန်ကုတ်ဘက်ကမှားတာဖြစ်ကြောင်းနဲ့အကင်းဖြစ်ပြီးပြီးချင်းဂျန်ကုတ်ကသူ့ရင်ကျောစင်းမြင့်ကိုချိုးဖောက်ခဲ့တာလို့ဝန်ခံခဲ့ပြီးသူတို့ချင်းချိန်အေးမှုရခဲ့ကြောင်းထုတ်ပြန်ခဲ့ပါတယ်အဲ့ဒီပြင်တပတ်ရမောင်းကိုလည်းထပ်ပြီးတောင်းပန်ပါတယ်စိတ်ပူပေးတဲ့ပြည်သက်တွေကိုလည်းတောင်းပန်ပါတယ်လို့အေဂျင်စီကဆိုပါတယ်။ရဲတပ်ဖွဲ့အစိုးရဂျန်ကုတ်ဟာရင်မတော်တဆမှုဖြစ်ချိန်မူးနေခြင်းလည်းမရှိဘူးလို့သိရပြီးသူ့ဘာကိုချိုးဖောက်ခဲ့တယ်လို့ဆိုတာကိုလည်းရဲတွေကထုတ်ပြန်ခြင်းမရှိပါဘူး။ဒါပေမဲ့နှစ်ပတ်စလုံးမှားခဲ့တာလားဆိုတာကိုတော့ဖော်ထုတ်နေတယ်လို့ရဲတွေကပြောပါတယ်။ BDS အဖွဲ့ရဲ့ကဘာလက်ဖျော်ဖြေမှုအဆုံးသတ်ပွဲကိုစိုးမပြုလုပ်ပြီးရပိုင်းအတွင်းမှာပဲဒီရင်မတော်တဆမှုဖြစ်ခဲ့တာဖြစ်ပါတယ်။